ရန်ကုန်တိုင်းသင်္ကန်းညွန့်မြို့နယ်ရှိဗေဒခမဲ့ပညာရေးကျောင်းစာကြည့်တိုက်ဖွင့်ပွဲနဲ့သင်္ကန်းစင်ပွဲအခမ်းအနားကိုမြို့သားဒီမိုကရေစီအဖွဲ့ချုပ်ဒုတိယဥက္ကဋ္ဌဦးတင်ဦးနဲ့ထွေထွေတွင်ရင်မူဒေါအောင်ဆန်းစုကြည်တို့တက်ရောက်ခဲ့ကြပါသည်အခမ်းအနားမှာဦးတင်ဦးနဲ့ဗေဒကျောင်းကြီးကြပ်ရေးအဖွဲ့ဝင်အစိုးရတို့ကလည်းမှာစကားပြောကြားခဲ့ပါသည်ဒီလိုမျိုးဖြစ်တာပဲဗေဒနဲ့အရင်းသင်္ကန်းကျောင်းအကျိုးရှိခွေရာအတွက်အမြောင်မြင်ကြီးပြီးတော့ဒီနေနဲ့လူကြီးစုနဲ့ပူပေါင်းဆောင်ရွက်နိုင်မှုပါလေလေးစားလိုက်တဲ့အဝေးကိုဒီဖြစ်ပတ်တန်းတင်ကြရမှာပါဒေါအောင်ဆန်းစုကြည်ကကျောင်းရှိမှလာရောက်ကြိုဆိုကြတဲ့ပြည်သူလူထုကိုနှုတ်ခွန်းဆက်စကားပြောကြားခဲ့ပါတယ်အဲ့တွင်ဒီလိုဆက်ပြီးတော့လုံနိုင်တာဟာပြည်သူရဲ့အားကြောင့်ဖြစ်ပါတယ်ပြည်သူရဲ့အားပေးမှုကြောင့်ပြည်သူရဲ့ထောက်ခံမှုကြောင့်ဒါကြောင့်မလို့ကျမတို့ကပြည်သူရဲ့ထောက်ခံမှုဆိုလို့ရှိရင်အင်တာကတံပိုးထားပါတယ်ကျမတို့ပြည်သူတွေကိုလည်းတံပိုးရှိတဲ့ပြည်သူများဖြစ်အောင်လို့ကျမတို့ပညာပေးသင်တန်းတွေလုပ်ပေးဆောင်ထားပါပဲဘေးလာတို့ပညာပေးသင်တန်းတွေတခြားပညာနဲ့ပေါက်သက်တဲ့သင်တန်းတွေကျမတို့လုပ်ပေးဆောင်ဟာကျမတို့ပြည်သူဟာဒီအားလုံးဟာပညာတွေတိုးတက်ပြီးတော့အင်တာမှတံပိုးရှိတဲ့ပုံကိုများဖြစ်အောင်လို့ဒီလိုရည်ရွယ်ချက်နဲ့ကျမတို့လုပ်ထားပါတယ်။နိုင်ငံတကာနိုင်ငံရဲ့အဓိကယတနာတွေဟာပြည်သူတွေပါပဲ။ပြည်သူတွေတံပိုးရှိမှနိုင်ငံကတံပိုးရှိမှပဲ။ဒါကြောင့်ကျမတို့ကသဘာဝတရားသာတာပစ္စည်းတွေကိုအားမကိုပါဘူး။ပြည်သူတွေကိုပဲအားကိုပါတယ်။ဒါကြောင့်တင်နန်းကြီးကျက်ရေးကော်မတီဝင်တွေဖြစ်တဲ့ဥက္ကုကိုမြင့်နဲ့ကိုမျိုးရံအောင်သိန်းတို့ကလည်းတင်နန်းနဲ့ပတ်သက်ပြီးရှင်းလင်းပြောကြားခဲ့ကြပါတယ်ဗေဒခမဲ့ပညာရေးကျောင်းနဲ့နိုင်ငံရေးသိပ္ပံပတ်စဉ်ရှင်းနဲ့လူမှုအဖွဲ့အစည်းများဖွဲ့စည်းပုံတင်နန်းပတ်စဉ်3တင်နန်းစင်းတို့အား NND ခေါင်းဆောင်တွေနဲ့ကျောင်းကြီးကျက်ရေးကော်မတီဝင်တွေကတင်နန်းစင်းလက်မှတ်ပေးအပ်ခဲ့ကြတာပါဗေဒခမဲ့ပညာရေးကျောင်းစာကြည့်တိုက်ဖွင့်ပွဲနဲ့တင်နန်းစင်းပွဲအခမ်းအနားကိုအော်တိုဝါလ31ရက်နေ့ကကျင်းပခဲ့တာဖြစ်ပါတယ်ခင်ဗျာ